အဝတ္တနာဖော်တော့လွယ်ကူအောင်အခြေခံရေးစရာရှိတော်လေးတွေရေးကြအောင်ဆိုဝါကျဆင်ထားလိုက်ပေါ့ခရတို့ဇာဝတ်ထဲနောက်နောက်ပေးတဲ့ဒုတိယနေ့ဤစနစ်ကလည်းရေးမှဖြစ်မှာဆိုတာဒုဝါကျအပြည့်ဆုံးဖြစ်သွားမှာပေါ့အခြေခံဝါကျလို့ခေါင်းစဉ်တက်ခေါင်းစဉ်တက်ပြီးတဲ့နောက်ကဒုတိယဆင်ထားတဲ့ကာကြီးခါခွေ အရာနေပြီးတော့ဆက်လင်းသင်္ကေတထိဆန်းလောင်းမဲ့အကြောင်းရေကိုကိုယ်ပါကိုမှန်းချမ်းလိုက်ဝါကျလေးပြန်ပြီးတော့နည်းနည်း Kanji jangzu, kaji wajah bian palai, yang benita awi daita. Yang benita awi daita, dan bidaga tawi du, beriadai bazana dada au.
တေနာသမောဒနတဝါတယောပိဝိနယတယောညေယဝိနယတယောညေယအဲ့ဒီကာကြီးဝကြမှာယမနိတအာဝိသေထံတံကဂါထာမဟုတ်ဘူးဂါထာကနောက်ကနှစ်ကြောင်းပြီးကြပိရကံပိရကထဝိတုပရိယတေပါစနထတောအာဟုတေနာသမောဒာနိတဝတယောပိဝိနယရယောညေယအဲ့ဒီနှစ်ကြောင်းသာလေအရိယာဂါထာစစ်စစ်အဲ့ဒီဂါထာကိုလည်းအရင်နေ့တွေပြောခဲ့တဲ့အတိုင်းနှစ်ပိုင်းခွဲမလားပௌဝဒရယ်အပရဒ္ဒအပရဒ္ဒရယ်ပௌဝဒဖြင့်ဘာပြောတော့ဆိုရင်ပိတကတရာရဲ့အနက်ကိုပြောတယ်အပရဒ္ဒဖြင့်ဘာပြောတော့ဆိုရင်ဝိနယသုတ်တန္တအဘိဓမ္မတရာတို့နဲ့ပိတကတရာကိုတမတွဲဆက်ရမယ်လို့ပြောတယ်စကားအချင်းလေးပါပௌဝဒဖြင့်ပိတကတရာရဲ့အနက်ကိုပြရတယ်အပရဒ္ဒဖြင့်တမတ်တွဲဆက်ရမယ်လို့ပြရတယ်။အဲ့ဒီပௌဝဒ္ဒစကားရက်ကိုအကျယ်ချဲ့ပြလိုတဲ့အတွက်နောက်ကခါခွေးရယ်၊ဂါငယ်ရယ်၊ဂါကြီးရယ်သုံးဝကြမိန်တာမို့လား။မှန်ပါဗျာ။အဲ့ဒီသုံးဝကြကပௌဝဒ္ဒရဲ့အကျယ်အဲ့ဒီသုံးဝကြကိုမှပြန်ခွဲရယ်ခါခွေးဝကြဖြင့်ပိတကတရာဤပရိယတိအနတ်ဟောပုံကိုပြရတယ်။ကံငယ်ဝကြဖြင့်ပိတကတရာဤဘာဇနာအနက်ဟောပုံကိုပြရတယ်။နောက်ကကြီးဝကြဖြင့်အရိအနက်နှမျိုးဟောတယ်လို့ပြလိုက်တဲ့ဖြင့်ရရှိသောအကျိုးလတ္ထဂုံကိုပြရတယ်။မျက်စိထဲမှာဝကြတွေကိုအကုန်လုံးအသေးစိတ်မြင်နေအောင်ကြည့်။ထက်ကလည်းလည်းပြောထားတော့မမြင်နိုင်စရာလည်းအကြောင်းမရှိပါဘူး။နောက်ငါးစာလုံးစလေသုံးဝကြကိုပေါင်းဒါကိုပြတော့ဆိုရင်ခန္ဓာကပௌဝဒ္ဒအပရဒ္ဒနှစ်မျိုးရှိတဲ့နှစ်ကပௌဝဒ္ဒရဲ့အကျယ်ကိုပြပြတဲ့နောက်မှာအပရဒ္ဒရဲ့အကျယ်ကိုပြလို့တဲ့အတွက်ငါးစာလုံးစလေသုံးဝကြကိုမေးအဲ့ဒီလိုမလားမှန်ပါဗျာအဲ့မှာတောင်းနေတဗ္ဗတောင်းနနာခွဲကြည့်စမ်းပါဦးအိဒာနိလေးဖြုတ်ထားတေနသမောဒာနိတဝတယောပိဝိနယတယောညေယာတိအမအိတိဖြုတ်လိုက်ကျန်တဲ့စကားရက်တွေအကုန်လုံးကခဏကဖတ်လိုက်တဲ့စကားရက်အကုန်လုံးကဘာတော့တောင်းနေတဗ္ဗအဲ့ဒီမှာအဲ့ဒီတောင်းနေတဗ္ဗကိုအပိုင်းခွဲတော့၃ပိုင်းရတေနကတစ်ပိုင်းသမောဒာနိတဝကတစ်ပိုင်းတယောပိဝိနည်းတယောညေယာကတပိုင်ဘယ်နှပိုင်းတော့သုံးပိုင်းပြောကြည့်တေနသမောဒာနိတဝါတပိုင်တယောပိဝိနည်းတယောညေယာတပိုင်တေနကိုဘယ်လိုဖွင့်တော့တေနဧဝံဒုဝိတ္တေနပိတကသတ္တေနသဟအဲ့ဒီထိတေနကိုဘယ်လိုဖွင့်တော့တေနဧဝံဒုဝိတ္တေနပိတကသံတေနသာဣသောကပိသောအပြာအပြင်အနန္တမျိုးကိုဟောစွမ်းနိုင်သောထိုပိတကတရာနှင့်အတူဘိန္ဒထကတေနကိုဖွင့်လိုက်တေနမှာပါတဲ့တတ္တိယနာဝိပနကသဟနဲ့တွဲဖွင့်တော့သဟယောဂသဟယောဂသဟရှင်ကနှင်ပေးရမှတ်ပါသဟယောဂသဟတိယောဂမဟုတ်အဲ့ဒီသဟတိယောဂေစာတုံးမှာလည်းပြည့်ပြည့်သိထတဲ့အကြောင်းအရာက၃ချက်ရှိတယ်သဟယောဂရဲ့သဟတိယောဂရဲ့သဟထရဲ့သဟတရာတရရှင်သဟယောဂဟောတတ္ထိန္ဒရာအစရှိသောသဟဒရာနှင့်အနက်တူသောဒရာများနှင့်ရှင်ယင်သဟာဓိယောဂဘေဒရာနှင့်မှမရှင်ဘဲနှင့်နှင့်တကောဆိုတဲ့အနက်ပေးစွမ်းနိုင်ယင်သဟထ၃မျိုးအဲ့ဒီ၃မျိုးရှိတဲ့အကဒီမှာသဟနဲ့တရိုက်ပြတော့တတ္တယနာဝိဘကသဟယောဂအနက်မှာတတ်တယ်ဆွဲတော့ပိတကတတ္ထိနာ
တကသရာကိုဆွဲပိတကသရာနဲ့တကဝဘသူတွေအတွက်မှာတော့ဆိုတော့ကတယောပိဝိနည်းတယောဝိနည်းဆိုင်သောသရာသုံးခုကိုတွဲအဲအဲ့ဒီပိတကသရာတော့ဟုတ်ပြီပိတကသရာရဲ့အနက်နှမျိုးရှိတဲ့အနက်ကတစ်မျိုးတည်းယူရမှာလားမေးစရာရှိလို့ဒုဝိတ္တထေနာနှမျိုးလုံးကိုယူနှမျိုးလုံးယူတာတော့ဟုတ်ပြီအဲ့ဒီပိတကသရာရဲ့အနက်နှမျိုးကဘယ်မှာတော့ဆိုတော့အေဝံရှေ့တော့ကဆိုခဲ့ပြီးပါပြီဆိုတော့ပိတကသရာရဲ့အနက်နှမျိုးကိုပဲပြန်ညွှန်းပေါ့အနက်နှမျိုးကိုဟောဆွမ်းနိုင်သောပိတကသရာနှင့်တကဝဒေနာကိုဖွင့်နိုင်နာသမောဒာနှင့်တဝါကြတော့တမာတံကတဝဘယ်လိုဖွင့်သမောဒာနှင့်တဝါကိုဘယ်လိုဖွင့်တမာတံကတဝသမောဒာနှင့်တဝါပေါင်း၍ဘာလို့ခိုင်းတာတမတ်ဆက်၍တမတ်ဆက်ခိုင်းတာအဲ့မှာတမာတံကတဝသမဆက်ခိုင်းတာဆိုတော့သမဆက်ပုံမပြဘဲနဲ့သမဆက်တယ်ဆိုတဲ့အတိတ်ပဲမရဘူးအဲဒီတော့သမောဒာနိတဝါကိုလိုရင်းအနေနဲ့သမသံကတဝါလို့ဖွင့်ပြီးတော့နောက်ကဝိနယောစသောပိတကံစာတိဟောနောက်ကဝိနယပိတကံပြီးတော့သောတန္တပိတကံအဲဒီနောက်ကအဘိဓမ္မပိတကံတိအဲ့ဒီထိသမတ်တွက်ဆက်တာမဟုတ်လားဟုတ်ပါဘူးအဲ့ဒါသမောဌာနေတဝါရဲ့အဖွင့်ပေါ့အဘိဓမ္မပိဋကံတိအဲ့မှာအဘိဓမ္မပိဋကံတိသမောဌာနေတဝါကိုဘယ်လိုဖွင့်လဲသမာတံကတဝါဝိနယောစာသောပိဋကံစာပရိယတိဘာဝတောတတတတအထတဘာသနာတောစာတိဝိနယပိဋကံယထာဥတ္တေနေဝနယေနသௌတန္တေသတံပိဋကံစာတိသௌတန္တပိဋကံအဘိဓမ္မောစသောပိဋကံစာတိအဘိဓမ္မပိဋကံတိဣတိယူကြနဲ့ယူလိုက်ပေါ့အဲ့ဒီထိဘုသူကိုဖွင့်တာသမောဓာနေတဝါဖွင့်တယ်ရောကြနာကသမောဓာနေတဝါကိုသမာသံကတဝါလို့ဖွင့်တယ်အဲ့ဒီသမတံကတ္တဝသမတွဆက်ပုံကမှထာဂရဆရာကြီးကတိုက်ရိုက်ပြသမတံကတ္တဝလောက်တာဖွင့်ထားရင်သမတွဆက်တာတော့ဟုတ်ပြီဘာသမဘယ်လိုတွဆက်ရမှာတော့ဆိုတော့မေကွန်အဖြစ်ပါမလာဘူးသမတွဆက်ပုံပြတယ်ဆိုတော့ဝိနယောစသောပိဋကံစာကနေပြီးအဘိဓမ္မောစသောပိဋကံစာတိအဘိဓမ္မပိဋကံတိုင်အောင်သမတွဲဆက်ပုံအချင်းအရာအာကာရကိုပြရတယ်။သမတံကတ္တဝါရဲ့အာကာရကနောက်ကဝိနယောစသောပိဋကံစစသည်။နောက်ကြံနေတဲ့တယောပိဝိနယတယောညီရာကြတော့ဧဝမေတ္တတယောပိဝိနယတယောညီရာလို့ဖွင့်တယ်။အဲ့ဒါတောင်နေတပ်ပတောင်နာရှင်တွဲမိသွားပြီ။ဒေနာကိုဘယ်လိုဖွင့်နော်။ဒေနာဧဝံဒုဝိတဒေနာပိတကသံဒေနာသာသဟ။သမောဒာနိတဝါကိုသမာသံကတဝါ။ပေယလာအဘိဓမ္ပေယလာထိုးလိုက်။အဘိဓမ္မောစ။အဘိဓမ္မပိတကံ။အဘိဓမ္မောစသောပိတကံစာတိ။အဘိဓမ္မပိတကံတိ။ပြန်ပြောလိုက်။ပြရလာထောပြီသမောဒာနိတဝါကိုဘယ်လိုဖွင့်သမာတံကတဝါပြရလာအဘိဓမ္မောဇာသောပိဋကံဇာတိအဘိဓမ္မပိဋကံအဘိဓမ္မပိဋကံတိဣတိတိဆွဲယူလိုက်တော့နောက်ကတရားပိဝိနည်းတရားညီရာကိုတော့ဧဝမေတ္တတရားပိဝိနည်းတရားညီရာဝိနည်းတရားညီရာအရတောင်းနေတဘတောင်းနနာတောဆက်ပေါ်ဟောဒေနာရဲ့အဖွင့်အတွက်ရှင်းစရာမလိုတော့ပိဋကသရာကိုဆွဲတယ်ဒီလောက်သိရင်ပြည့်စုံတရားပိဝိနည်းတရားညီရာအတွက်လည်းဖွင့်တာကပါထူးတော့ဧဝမေတ္တမှာဧတေလေးပိုးလာတာထူးတာဒါလည်းရှင်းရဆွဲစရာလေးတွေရှိလို့မ
อามาตุตุตตะเปยเสียหลุล่ะตมอฐานะตะบาโกพ้นไล่เตสกายะจะเปยเสียหลุตั๋วบิตมะตังกัตตวะเยอาการะโกตုံบายคว่วินิยอสะตอปิริกังสาติปริยัตติภาวะโตตะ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 บาสนะโตสาติวินิยปิริกังตะบายอนาคะทุฏฐันตะปิริกังตะบายไอ้นอกะอภิธรรมปิริกังตะบายปะนะบายน้อ 3 ပါးအဲ့ဒါသမတ်တွဲစပ်ပုံ3မျိုးလေတင်ရှားသွားပြီအဲ့မှာဘာထူးတော့စာလုံးဝကြတရရမရေဘူးယထာဥဒေနေဝနေနာဆောကပြီတော့နီးဖြင့်သားလေအဲ့ဒီမှာအတိတ်ဒေသအနေနဲ့ညွှန်ပြထားတဲ့စကားရဲ့အဲ့ဒီစကားရဲ့နဲ့ပတ်သက်ပြီးတော့ อาสยาวาระฤชานามุสิโหนิตยะกะนัญญะเปียวเกเรไตมาเวยะราหุเตนิวะนิยนาภิญบาโกญွ่นน้อซะปิฏกะมีจีนะอะจังโกญွ่นเนปิฏกะมีจีนะอะจังโกญွ่นเนซะระอะริปิฏกะมีจีนะอะจังโกชีกะวินิยาปิฏกะอะภ่นมาเบลุเปียเกเรโอ ปริยัตติภาวะโตตันตะตะอัตถะตะภาสนะโตสะดิโลပြောခဲ့တာမလားအဲ့ဒါကိုအကျယ်တဝင့်မရေးခြင်းတဲ့အတွက်စာလုံးဝကြမှာယထာဥဒိနေဝနေနာလို့ညွှန်းတယ်ညွှန်းတယ်ဆိုတာအတိတေသအတိတေသသံဝနနာအတိတေသဝိထာရထာနေတိဋ္ဌတိ ညွှန်းနေဆိုတဲ့စကားလုံးကဝိထာရအရာမှာတူတီပါတယ်သူရဲ့အကျယ်အတိတ်ပဲကိုသိခြင်းအကျယ်အတိုင်းပဲပြောတယ်ဥဒ္ဓတိမမဟာတိကစကားလုံငန်းတစ်ခုလုံးတယ်ရေနေရဆရာကိုယ်တိုင်ပြနားကြတာဆရာကမနေ့ရတိုင်းပဲကွာလှုပ်လိုက်ကြဟောမနေ့ရတိုင်းပဲကွာလို့ညွှန်လိုက်တဲ့စကားလုံးက အဲ့ဒီအလုပ်အတွက်တနေ့ကုန်လုံးရတဲ့အလုပ်ဖြစ်နေတနေ့ကုန်လုံးရမှာပဲနေ့ရ၃ရက်လုံးမှာပြီးမဲ့အလုပ်ဆိုရင်နေ့ရ၃ရက်အကုန်လုံးရမှာပဲမဟုတ်လားမှန်ပါဗျာနေ့ရတိုင်းပဲအကုန်ပြန်လုပ်အဲ့ဒီတော့အတိတေသဆိုတာဘယ်ရမှာတီးတော့ဝိထာရအရာမှာတီးတယ်ဝိထာရအရာမှာတီးတဲ့အတွက်ညွန်ကြားထားတဲ့စကားလုံးရဲ့အဖြေတွေကိုအကုန်ဆွဲချ ဝိဒရိမမဟာဒီကစကားတိုင်းဆွဲချလိုက်တော့ဘယ်လိုဖြစ်ပရိယတိဘာဝတော်ဆွဲမယ်ခုနကဟေဘုံနှစ်ခုဘယ်မှာဆွဲမှာတော့ဆိုတော့တုတ်တန်တင်စတံပိတကင်စမှာဟိုနေရာရှိနေကြအတိုင်းဆွဲလိုက်ပိတကင်စရဲ့နောက်ကရှိရမှာမဟုတ်လားမှန်ပါဗျာတုတ်တန်တင်စတံပိတကင်စပရိယတိ ဘာဝတော်တန်တတတအထသဘာဇနာတောစာတိတုတ်တန်တာပိဋကံဒါညွန်ကြားတဲ့စကားရက်ကိုဝိထာရအရာယူပြီးတော့ပြည့်ပြည့်စုံစုံရေးလိုက်တာညွန်ကြားထားတဲ့စကားရက်ကိုတော့ဖြုတ်ပြည့်ပြည့်စုံစုံရေးထားလျက်နဲ့ညွန်ကြားထားသည်လေဆိုရင်အဓိပ္ပာယ်ရှိဘူးအဲရေးကြည့်စမ်းပါတုတ်တန်တင်စ တုတ်တန်တင်သောတံပိဋကံသောပရိယတိဘာဝတော်သတ္တသတ္တအထံသောဘာဇနာတောဇာတိတုတ်တန်တာပိဋကံတုတ်တန်တာပိဋကံအဲ့ဒီယထာဥဒိနေဝနေနာဆိုတဲ့ညွှန်ကြားထားတဲ့စကားလုံး စာလုံးဝကြနဲ့သာဆိုင်တာလားဟုတ်သလားဟုတ်ပါဗျာနောက်ကစာလုံးဝကြနဲ့လဲဆိုင်နေဆိုရင်ထာဂရာဆရာကြီးစာလုံးဝကြမှာရေးပါအောင်လားရေးဘူးဘာဖြစ်လို့တော့ဟောတတိယတော့သုံးစင်နေသုံးနှစ်ပေးတဲ့ခါကြတော့နောက်နောက်တော့သုတ်တယ်မှာရှေးရှေးတော့သုတ်ကလိုက်เสียရှိတယ်ဆိုရင်မရေးပဲခြံခဲ့တာမို့လားမှန်ပါဗျာ အဲ့ဒီနေ့တိုင်းပဲလိုက်လံပြန်ထိပြင်တုံပြီး၅ရှိအစံမျိုးအစံ၅မျိုးရှိတဲ့အနက်ကရှေးဝါကြကလိုက်လို့ပြီးနိုင်တယ်ဆိုရင်ထာဂရာဆရာတွေက
Now not the Wajama, tell ye your tones, eh? Mashibu, Nevera Kaja, Yaja, Odeniwa, Nasa, Zagalo, Saling Waja, Adrale, Lai Bay, Ridame Bigger Amola, Ajedwin Yelai Dog, Avita Mosa, the Peter Gensa, Periadi Bawa Dog, Dada Dada Achata, Hazana Dosa D. Avidama Pidaga Era Tamadan Gadwaja, shall I? Whatever name you are. Domu, Vivisosa, Pazama, Winiosa, Dom Pidagansa, Winiosa, Dom Pidagansa, Bariani Bawado, Dada Dada, Adada, Pazana Dosa, Winia Pidaga. Dada, Avidama Pidagandi Rajadao Diniwa Naye Napsen Pagosarada Priyadi Bawa Doye Dada Dada Atada Asana Dosaye Munebia Wada Tajama Nabyan Sinlao Tamada Gadwaya Waja Domu Ari Tamada Gadwaya Mula Tauni Dabaga Tamota Nidawa Ari Tamota Nidwana Gatama Deyobi Winia Deyonia Winia Dra Dodan Dadra Abida Madra Dongu Longu Diyamia Badune adu diya maro. Pita gadara ne adu diya maro. Pita gadara ne adu diya maro. Tamadhan gadwaya shima shira sakaji. Tena evan dvita tena pita gadara tena taha. Ari dena evan dvita dena pitagata dena daha sure sagalonga viniya dharane da saina la mela. How the la? How the la? Taudanda dharane le? Saina. Avidama dharane le? Saina. Saina dule like he. Dharin la sura naga priyadi bhavado. Dada dada atada bhasana dosa sura sagalo. Viniya dharane dvedo pitaka dharane da saina la. Mela. Pitaka dhara alone saina mula. Aida dule like he. Ari naku longu pambiroma. Yadao diniwa nienalu nyumare tilakantika deka. Arira, Dilakhandika Dehlo Swain, Dena Eon Dvita Dhinna Pitaka Dhinna Daha Surale Lai. Arale Maru Alung Kouni Vabhi, Dhamadhan Gadwayo. Ho Daha Paro, Dhamadhan Gadwa, Dhamadvasa Yve Sura Sakalum, Shoglu Yadila. Yabu, Shogji Vala, Bheya Deva Biesong Nema. Arira, Jana Agung Lai. Pago chantam lesson, Winnie Osa, Dalit Long Janada. Naga beat against that. We do the loan, but Winnie Osa, the beat against that, Davijan. Hello, Pam. Dena, you won't do it at enough, beat a god that enough, the heart, the madam, Gadawa. Though done dance, down beat against that.
Pariyati bhavado tata tata atata vasana do sati taudanda pidaka Pobiro Piesam nare Nau jane waja phana vipo Yala Phala Dena evan duvita tena Dena evan duvita tena Pidakata tena Ta damadam gandava Abhidhamma sa ta pitakin sa Pariyati bhavada ta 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 Bhasana ta sati Abhidhamma pitaka Abhidhamma pitaka Adirita vaitaratane deriti hudabri vadane anji Salon sali navajarubu Asriya vada sunyasiliya Nayasnava sa munediya lo Hey, both of you lie. Ilakantiga de alo. Along Lura ago lie. Live on Konaga dime. Arase alone show me the baby. Yeja on the Lura lady. Dilakhandika dhika saka nai me. Kansantala dilakhandika dhe bali. Sanitja gaji. Nana wajari chanifani konya. Dilakhandika dhe bali. Tilakhan digate pali. Ajanga yela. Pariyate bhasana tha do. Kaunse? Pariyate bhasana tha do. Pariyate bhasana thado Pauko ananani peva Pariyate bhasana thado Pauko ananani peva Ananani peva Ajanga yela. Pariyate bhasana tha do ti. Pariyate bhasana tha do ti. Pariyate bhasana tha do ti. Pariyapuni. Naji. Tavata. Pariya puni davata. Then you are Huda. Bali Huda and now. Then you are the Bali Huda and now. Pariya puni davata. Padeta natihi. Padeta natihi. Padeta natihi. Karana Buddhi Karana Buddhi Karana Buddhi Tavache Ajanga ye Videdana Buddhi wa Videdana buddhehi wa Videdana buddhehi wa Namyo lo kaunsen tata Tu vipatiya tha jaro Ho pshin aapshin namyo to mbiro Nani lo tha Pariyade vasana tha do Niyabhigar Then you are the Bali Buddha Anna
ပြာဝဒအနေအဖြင့်မုန်နေတရားကနောက်ဒုတိယနေ့အတွက်ဒိယဝဒပါဠိဝဒအနေတရားဝဒအနေရှိဤဟူ၍ပထမနေ့မှာအဖြင့်အဲ့ဒီအဖြင့်ဆိုတဲ့အနေကိုနှစ်မျိုးခွဲတာဒီကတဲ့ကကရဏဗုဒ္ဓဟိကရဏယသင်္ကေတကအပါလာ ဖြင့်ကရဏမလားမှန်ပါဗျဖြင့်ရိုးရိုးပဲဒုတိယနေ့ကျတော့ဝိသေသနာပုတေဟိအာဖြင့်ဆိုတဲ့သင်္ကေတပဲဝိသေသနာရဲ့သင်္ကေတကအာဖြင့်ဟုတ်နားအောင်ကြားငါရေးဟောအပိစအပိစပရိယတိတ်ပါစနထတော် ပရိယတိဘာဇနထတောပရိယတိဘာဇနထတောပရိယတိဘာဇနထန္တိပရိယတိဘာဇနထန္တိပရိယတိဘာဇနထန္တိအာဟုတိ Ahudi Ahudi Atta Data Bo Nabache Monedia Duriani Daimave Dobby Seo Agara Najami Point Atta Data Bo Atta Data Bo Yampajila Tavare Tilakhan Dikade Bali Priyate Bhasana Thato Bhoko Ananani Bebo Priyate Bhasana Thato Di Priyabunita Bhatta Padaitana Thebi Priyabunita Bhatta Padaitana Thehi Karana Bhudehi Vidyatana Bhudehi Va Abhisa, Priyate Bhasana Thado, Priyate Bhasana Thandi, Ahudi Adho, Dathabho. Dathabho, okay. Shinta, Nabibong, Yila, Hajanga. Priyate Bhasana Thado, Dalibe Yubi. ပရိယတိဘာဇနထတောပရိယတိဘာဇနထတောသင်ယူအပ်သောပါဠိဟုသောအနက်ကောမပြသင်ယူအပ်သောပါဠိဟုသောအနက် တေယူအပ်သောပါဠိဟူသောအနက်တိယာဟူသောအနက်ဖြင့်တိယာဟူသောအနက်ဖြင့်လက်သက်ဝင်ကရဏထ Tavyasiku Karayana Mahatepa Lata Gwen Karanatha Taniyavyan Tadiyya Vivami Amen Va Ane Aapshin Va Deyanda Bali Huda Ane Diyapshin Da Ane Aapshin Va Deyu Ado Bali Huda Ane Diyahuda Ane Aapshin Ladagwen Videdanatha Ladagwen Videdanatha Ladagwen Videdanatha Nabashi Ajanga Ye Tani Pariyate Bhasanatha Do D
Tani, Pariyantai Vasanathato. Pariyantai Vasanathato. Dashi Lipya, point like. Konagadiga de Valida. Pariyantai Vasanathandi. Pariyanti bhajana thanti. Then you add the bali huda ana. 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 Tiya huda ana si. ဟူ၍တိယဟုသောအနတ်ရှိဟူ၍တိယဟုသောအနတ်ရှိဟူ၍လတ္တဂွေအာကာရထလတ္တဂွေအာကာရထဘယ်မှာစမ်းမှာ Ahu mula, ahu soja gomi salai, ahu soja gomi, ahu soja gomi, ahu di atho darabu mula, ma, tudiani lo top yesi bena mata, agara na mata, agambe mudio yu. Uye agara, apriya di bahasana tan, idi, hari idi ga dobi sih gu, yang pun lainnya, orang sih las, terbentang balik dari maba balik, ane sadu doka dona dado, wibatanti, ego bu yang lain, ane sadu ane sah, uye, wabeje, ane sah, apa sih? Doga do doga huye, anada do anada huye, vivadandi, churu bia bia, suja goyi. Pidagam, pidagata, we do. Pariyade vasanata do. Ahu, arima, anabira, pidagam le, yube la, pidagata, we do le, yube, nebiaga, bote, tare, when you le, yube, bo, ahu, ma, sapo, dra. Ye lai nata ajanga. Ede na. Tejang cha ye. Ede na. Ede na. Pariya puni dava do. Ede na. Pariya puni dava do. Pariya punita bhado. Kama bhya. Dandata thana. Thandi kwero dandata thana nupya. Dandata thana. Dandata thana. Dandata thana. Bhasana dosa. Bhajana dosa. Bhajana dosa. Pidagan namadi dadedi. Pidagan namadi dadedi. Nabache. Pidagan namadi dadedi. Tenla nebya. Edena. Ibariyade bhajanatha do huda paupshen. Pariyabunita vado. Naga sa paramula. Lang yu lai. Pariyabunita vado sa. Then you ato chong lagam. Dandaratana. Thuru anamya swadu yi bhajanatha sa. Iya huda na chong lagam. Bidaka nama. Pidaka mi ii idi ito dhati di piya ii. Ara priyade vasanatha do popshin piya do dhati na cha.
နေရာဖြင့်ထာဂရဆရာရဲ့အာဘနှလုံးသွင်းတင်ယူသောကြောင့်ပိတကမိတယ်ထိုတို့အနှများစွာတို့ရဲ့တရားဖြစ်သောကြောင့်ပိတကမိတယ်အကရေးလိုက်တကြောင်မချာနဲ့အာနိဖန္နပါတိပတိကပါတိမန္တသလင်းကျိအာနိဖန္နပါတိပတိကအာနိဖန္နပါတိပတိကပတိညေတံအာနိဖန္နပါတိပတိကပတိညေတံပတိညေတံဣတံဤပိတကဟူသောပုဟ္ဟာအာနိဖန္နပါတိပတိကံအာနိဖန္နပါတိပတိကပဒံအာနိဖန္နပါတိပတိကပုတ်တပ်ပစ္စည်းခွဲเสียမလိုဘူးပတိညေတံကိုပဒံဟိဧတံလို့ခွဲလိုက်ဧသစ္စာမှန်ဤဘောရှိကအကြောင်းပြနှစ်ခုမှန်တယ်ဘာဖြစ်လို့တော့ဆိုတော့ပိရကသရာကတပ်ပစ္စည်းခွဲလို့ရတဲ့ပုံမျိုးမဟုတ်လို့နံပါတ်၈အောင်ကြောင့်ကရေတကြောင်ချသတ္တဝိဓုပနာသတ္တဝိဓုပနာသတ္တဝိဓုပနာကောမစပိတတသလင်းချင်းနဲ့ဓာတ်စီလေးပြပိတာသတ္တသင်္ခာတေသူသတ္တကအတန်ရိုးရာအတိုင်းပဲသင်္ခါတကဃာကြီးတာသလင်းကျိပေါင်းစုခြင်းနဲ့သတ္တသင်္ခါတေသူကောမပြံပိတိမောင်ရေနော်ပိတပိတတသည်သတ္တသင်္ခါတေသူအတန်ပြုခြင်းပေါင်းစုခြင်းဟူသောနတ်၌ဝန္တတိဖြစ်၏ပေါ့ပိတသတ္တသင်္ခာတေသူတိဝတ္တဝါပိတသတ္တသင်္ခာတေသူတိဝတ္တဝါဣဒဣဒဟုတ်တမေဝဝုတ္တမေဝပယောကမုဒ္ဒာဟရန္တိဣဒ္ဓဩဒ္ဓမေဝပယောကမုဒ္ဒာဟရန္တိသောကဖြစ်သောအနတ်နှမျိုးရဲ့ပုံစံအဖြစ်တရားဆရာတွေကဝိဇ္ဇုဆိုပြီးထုတ်ပြကြပါတယ်ပယောကမုဒ္ဒာဟရန္တိမုဒ္ဒာဟရန္တိတပတ်ချက်အကြောင်းကရေးတတ္တမတတ္တမဒေသံမတေနဒေသံထိုတရားဆရာတို့မတေနအယူအဖျင်ဒေသံမတေနဝိဇ္ဇောဆိုမယ်ပိတိယတိတသလင်းကြိတ်နော်ပိတိယတိတတ္တိယတိပိတရရဲ့တရဏကိုယူတတ္တိယတိပရိယာပုဏ္ဏိယတိတိနာကြည်ပိတိယတိတတ္တိယတိပရိယာပုဏ္ဏိယတိအတံပြုအဤသင်ယူအဤပရိယာပုဏ္ဏိယတိယတိတိပိတကံပိတိယတိတတ္တိယတိပရိယာပုဏ္ဏိယတိတိပိတကံပရိယာပုဏ္ဏိယတိတိပိတကံဘာသာရဏကမ္မသာရဏကမ္မသာရဏပရိယတိအနက်ကိုခေါ်တဲ့အခါတပတ်ချက်ဆက်ရေးလိုက်ပိတိယတိဝါပိတိယတိဝသင်္ခာတိယတိ
ဣတိယတိဝါသင်္ဃာတိယတိသင်္ဃာတိယတိတံတရထောတန်တန်အထောဘောတန်ဒီခွဲတော့တံတရထောတံတရထောဣဋ္ဌာတိပိတကံတိဣဋ္ဌာတိပိတကံတိဒုတိယနေ့ကျပိတ္တယတိကိုသင်္ဃာတိယတိလို့ဖွင့်တယ်ဣဋ္ဌာဣပိတက၌တန္တရထောထိုတို့အနံများစွာကိုပိတ္တယတိသင်္ဃာတိယတိပေါင်းစုအဤဣရိဒသမထိုတို့ထိုတို့အနံများစွာတို့၏ပေါင်းစုရာဖြစ်သောကြောင့်ပိတကံပိတကမိဤဒုတိယနိမပါဒါရဏအဓိကရဏအဓိကရဏသာရဏဣဋ္ဌပိပိတကံတိနိဗ္ဗစနံကာတဗံဘာရချိုက်နှလုံးဝိဇ္ဇောပြုရမယ်ပြောတာနိဗ္ဗစနံကာတဗံနိဗ္ဗစနံကာတဗံနမယောပရိယတိဘာသနထတော်နဲ့ပတ်သက်ပြီးတော့အာဝတ္တနာနှစ်မျိုးထွက်မယ်။ပရမဏိကပိဋကသရတရအာနိဘန္နပါဠိပိဋကတဲ့။သရဝိတုဖြစ်သောသရဆရာများကပိဋကတရသင်္ဃတေသူ့လိုဓာတ်နဲ့ကြားပြီးတော့ပိဋကတနုပစ္စည်းဉာဏ်ပရိယတိနတ်ကိုဟောတဲ့အခါကမ္မသာရဏဘာသနာနတ်ကိုဟောတဲ့အခါအဓိကရဏသာရဏဝိဇ္ဇောဆိုပြီးအာဝဖို့ဘောကြည့်ကြအောင်ဆက်ရေးကြရတာအများကြီးဒါတွေတွန်းရင်တွေကတော့ပြင်းသွားလိမ့်မယ်ကာတာကြည့်ထားပါခဏကဒီကပြောထားတဲ့စကားလုံးလေးတွေလည်းအာယုံပြုပိဋကံပိဋကထဝိတုအာဟုအရိတ္တကတော့အာဝတ္တနာအထူးပြောစရာမရှိဘူးပရိယတိဘာသနာထတောဥသောတောင်းနနာပတ်ဖြင့်ပိတကသရတိပရိယတိအနဘာသနာနတ်တို့ကိုဟောသောအနိဗ္ဗာန်ပါတိပရိကပေါ်၏အဖြစ်ကိုထာဂရဆရာသိစေပါသည်ပိတကသရတိပရိယတိအနသာသနာနတ်တို့ကိုဟောသောအနိဗ္ဗာန်ပါတိပရိကပေါ်ဤအဖြစ်ကိုထာဂရဆရာသိစေပါသည်ပိဋကကနံဝိပတ်တလို့ရာကောင်းတဲ့ပုဂ္ဂိုလ်နံပုတ်အဲ့ဒီနံပုတ်ဆိုတဲ့နေရာမှာနံပုတ်ရဲ့အနက်ကိုပြောတာလားနံပုတ်ဖြစ်ကြောင်းပြောတာလားဒါလေးစဉ်းစားလိုက်ဘာပြောနံပုတ်ဤအနက်ကိုနံပုတ်ဤအနက်ကိုပြောတဲ့အတွက်သောင်းနနာမိပေးတော့နာမလိင်္ဂထမနေ့ကပြောခဲ့တဲ့သောင်းနနာမိပေးပုံလေးအာယုံပြုကြည့်ပါနံပေါ်ရနကိုဖွင့်ပြသောကြောင့်နာမလိင်္ဂထသောင်းနနာတစ်ချက်သေးပါပဲပရိယတိဘာသနာတောသောသောင်းနနာပတ်ဖြင့်ပိတကသရာတိပရိယတိဘာသနာနတ်တို့ကိုဟောသောအနိဗ္ဗာန်ပါတိပရိကပေါ်၏အဖြစ်ကိုထာဂရဆရာသိစေပါသည်။နံပေါ်၏အနက်ကိုဖွင့်ပြသောကြောင့်နာမလိင်္ဂထသံဝနနာရလား။ပေါင်းဖော်လိုက်ပရိယတိဘာသနာထတောဟုသောသံဝနနာပတ်ဖြင့်ပရိယတိဘာသနာထတောဟုသောသံဝနနာပတ်ဖြင့်ပိတကသရာတိပရိယတိအနဘာသနာနတောကိုဟောသောအနိဗ္ဗာန်ပါတိပရိကပေါ်၏အဖြစ်ကိုဒါဂရဇာသိစေပါသည်နံပယနာကိုပြမြသောကြောင့်နာမလင်္ကတသောနနာနာမလင်္ကတသောနနာအရထာဂရတိကနီလို့ဒီလိုမှတ်ထားနောက်ဆလတံဖြစ်တဲ့ဒုတိယနေ့ကျသတ္တဝိရုနီပေါ့သရဝိရုတို့အလိုကြတော့ပိတကသရာကိုဓာပ္ပစီခွဲလိုက်ပိတဒကာကြီးဆုံးသောနဝုခုနကပြောခဲ့တဲ့အတိုင်းသာရဏနှမျိုး
Pariyati vasanatha do sura sakalungu namyo kwe. Pariyati atha do. Mira. Vasanatha do namyo. Pariyati anane vasana anaka. Tama dula. Pariyati ka. Then you are the Bali Huda anna. Vasana ka. Diyafyata anna sura tava. Madhubu, Madhura, Adra, Priyati, Pone, Bhasana, Bhaku, Tama, Dvasa, Khaya, Dombe. Ari, Dondamaya, Nama, Atadra, Yaute, Adra, Dui, Nana, Shita, Bhai, Sen, Lai, Bhautai, Mani, Aya, Priyati, Atadra, Bira, Bhasana, Atadra, Namyu, Khoi, Lai. Pariyati atha do huta daunana babshin Pidakaka pidata nahubyasi Yen nahubyasi kama dharana nana tati iyafi kulaka Kaibyasi yana kupwimyata jau dhudiya besiya atha daunana Yen nahubyasi kama dharana nana tati aliyosa pidaka pogo Pidiyati dikate jili Tadi yadi, pariyapu ni yadi di pidagang hu kama dharana vasanata bhiwadbi abhyagulaka. Vijo anaku phoimya doja, bhidhanata daunana. Niyarama bhyogare li daunana mi bero. Vijo suralo yare, dhammapau, dhreipau, kaipau di adva, bhidhanata daunana dhamyu abote. Tima Vijo Sotara. Vijo Naku Pumya Doja Bita Nata Daunana. Tarina. Yotara Ka. Then you Adha Pali Huda Anna Apsen. Wa Anna Chang Bita Ka Bita Ka Mi. Bita Ka Mi Chinya Chang Taka Polai. Then you Adha Pali Huda Anna Chang Bita Ka Mi. Bita Ka Mi Chinya Chang Taka Kulaka. Deva Nago Pumya Doja Bauta Daunana Chakrasya Tisevati Radhara Vidru Allo Pariyariya Tadauta Daunana Babshin Pita Ganga Pita Da Naubyasi Yenubyasi Kama Dharanana Madda Yenubyasi Kama Dharanana Tadiyya Lyosa Pita Ka Bhaku Piti Yati Tati Yati Pariyabu Niyati Di Pidakang hu kama dharana piu. Then you adha bali huda ane jyao. Pidakang mi ihu, pidakang mi jinya jantaka daumyo. Thakarasya di sepati. Yamala. Pariyati adha adha huda daunana babshin. Pariyati adha adha huda daunana babshin. Pidakang dharaka pidata nubhisi. Yenavubhisi kama dharana nana tatiyabhi kolaka Kaibhisi anaka pumyata chan duriyabhisi atatavnana Yenavubhisi kama dharana nana tatiyalyasa Pidakabhaka pidiyati tatiyati priyapuniyati pidakahu Kama dharana vasanata bhyati abhyakulaka Vijanaka pumyata chan bhiranata dhanana Tiyuata bhali huta anachan Pitaka bhiyu Pitaka bhiji achantaka kulaka Daipanaka pumyata chan bhavata dhanana Tharasyati sevati Tharasyati sevati Na vasana tha adva padarana. Adhikarana dharana. Adhikarana dharana bhyobho. Vasana tha adva uta daunana babshin pita ganga pita dha naubhyasi. Yen naubhyasi adhikarana dharana nana tati iyafya kulaka dhudiya besiya tha. Yen naubhyasi adhikarana dharana nana tati aliyosva pita ka bhogo dhudiya vijyoji. Pidiyati Vengadiyati Tandaratha Ithadi Pidakanghu Adhikarana Dharana Vasanata Bhivati Abhyakulaka Vijo Naku Pumyata Jam Abhidhanata Dhanana
ตัวอันนั้นเป็นเรื่องอดีตยาหูตอนนั้นวิญญาณสระเดงกาดีดีบางอายสระบางสุยาเสด็จอันนั้นบาลีเอบางสุยาเราใช้อันนั้นยาสวายบางสุยาปีเด็กแท้มาอันนั้นยาสวาบางสุนีเร็วอะไรจะพูดแต่อันนั้นอัตชาทอดอันนั้นดูอีจันทร์ทอง บางสุยาบางสุกะเป็นเดียดีเด้งกาเดียดียากะเอชะทอดอันนั้นโดยบางสุยาพิจารณาจังได้เวพอเลยวันเดียพิจารณาจังเป็นการมีหูเป็นการมีจิตจังตะกะกุลกังได้เวนักกุพยาตัวจังบ่าวจะต้องนานต้องเจ้าชาวราศีอาทิตย์เสวัตดีอามะละ ปัจจนาทัดดาวดาวนาบัพเพนปัจจนาทัดดาวดาวนาบัพเพนปิฏกากาปิฏาเดนโนบิสิยินโนบิสิอธิการนาธารนาธานาจัตติอภิโกลกังเกปิสิอนาโกปัญญาตัจจังดุริยาปิสิอันตาธานานา ยินโนบิสิอธิการนาธารนาณาญาณตัตติอาลโยสวาปิฏกาปกโกปิฏิยติเตงกาติยติตันตระโตอิฏฐานติปิฏกังอธิการนาธารนาวัสสนันตาปิวัติอภิโกลกังวิจารณโกปัญญาตัจจังวิรานาธาตานานา โทโดนาโดยบางสุยาพิจารณาจังว่าที่อาพิจารณาจังพิจารณาไม่อยู่พิจารณาไม่เจอจังตะกะกุลังก์ได้เป็นนักบุญญาตัจจังบ่าวดาตานานาชาวราศีอาทิตย์เสวัตดีชาวราศีอาทิตย์เสวัตดีนักอภรรดาที่นั่นธรรมดาในตัวเดียวมีวิญญาณยานี วันนี้อาจารย์ต้องทำอะไรบีร์มาอาจารย์ต้องกุดดูบีร์กับอาจารย์เนี่ยด้วยที่เราเลี้ยงเด็กเด็กตามมาพอน้าข้าวิวัจจีปริยัติปี Pidagandi osati, Pariyati bi, Deyvanda bali huda anagoli. Pidagandi, Pidaga huye osati soai. Avadana nada konaga, Pariyati atadone duruwe. Paramani yalo soye, Anaipana, Padivirigapo. Pariyati bi, Pidagandi osati huda daunana babshen. Pidaka dadai Denyu adha anna huda Bali gohada Denyu adha bali huda anna gohada Lala bhyayin Pariyati anna gohada Anay bhana bhari bhrika bhoi apshe Ko chakra siyati sevati นโมยนะกุพมยาตาจานามาลิงกาธาตานันนานาดนีอัจวะดูดูเวจะพิสิขเวกามาตาณาวิจุปโยปาทุมารุสระอภิขลิทูละอะไรอภิตรากามเนียบโยกเรดได้โหนักบาสนามปีมาบาร์เรอภิตรานเนชเชนยันสีเรอินยามิญาตโมสีมลาอะไรจะปริยัติดีตาปิฎกามีดีมโห ปัจจนาติลีปิฎกามีเดดีอภิเษกุลกังดาลีบูเทโอ้ปรมาณีเนี่ยอภิธราสเวเรอาบอบังไลดอนนัชเชปอาทุเรียนีมาจารอเยสีอันนักะเดชเชปิโรวิจิอันนักะเดชเชปที่มาจารอปิฎกามีเช่จังตะกับโยสิยาลูดละ จริงเลยโหรงอ่ะเจ้าพี่สิเนี่ยเบี้ยวทาร์เลยอ่ะจ้ะจังตะกะอยู่ไหนเดี๋ยวที่มาจังตะกะทุบเบี้ยวสิอ่ะมาลูดเอาไปตุกอนโนอินยามยาตโมสีกูเทดุริยานีมาดงเจียปรมานีมา
ကျောင်းပြတစ်ချက်စီပြန်နှုတ်ရမလားမှန်ပါဗျာဖြည်းဖြည်းပေါ်ကြီးပရိယတိပိဟိပိဋကံတိဩစတိဟူသောတောင်းနနာဘဖြင့် ပရိယတိပိဟိပိဋကံတိဩဇာတိဟူသောတောင်းနနာဘဖြင့် ပိဋကသရာတိ ပရိယတိအနကောသော Anaibana Badi Badi Kapoi Abhyanko Thakrasya Tisevati Namboyanako Pumyato Chao Namalinga Tathamnana Tani Pitakadharati Pitakadharati Pariyati Udhanako Hata Anaibana Badi Badi Kapoi Abhyanko Pariyati Dita Pitaka Miti Maho Pasana Dili Pitaka Mite Di Abhya Gulagam Thakrasya Di Sevati Naku Dwaya Li Kholai Pitaka Dharati Pitaka Dharati Pariyati Anako Ato Anaibana Padipati Kapoi Abhya Gulagam Namboi Anako Pumyato Chong Namalinga Tathau Nana Piriyati dale pitaka miti mo Pasanati ati pitaka miyu to Deva gulaka Deva nako pumyato chong Bhavata dhaunana Sakrasya ati sevati Dhani Dhani Pariyati pi pitaka mi Vosati utata dhaunana pabhyen Pitakaka, Pitanda, Nau Pisi, Yenau Pisi, Kamadharana Nata, Tathiyavya Kolaka, Kai Pisi Anako, Pumyato Chang, Duriya Pisi Atata Nata, Yenau Pisi, Kamadharana Nata, Tathiyavya Swa, Pitaka Pogo, Pidiyati, Tadiyati, Priyabudiyati, Pidakamu, Kamadharana, Vasanata, Pyuati, Abhyakulakam, Vijonako, Pimyato, Jam, Piranata, Daunana, Priyati, Tidali, Pidakamidimo, Vasanadili, Pidakamiyu, Pidakamibo, Devakulakam, Devanako Pumyato Chong Bhavata Dhaunana Thakrasya Ati Sevati Thakrasya Ati Sevati Nau Chanaka Mahapitaka Thambarani Nadi Ati Tu Mula Tu Jara Pariyati Anako Pitaka Huywe Soai Hudi Konaka Sakalamu Mimabhyam Virakai Mahapitaka Thambadani Na Asa Shita Ponsandu Nai Sojin Bindi Huta Deveko Thakrasya Ati Sevati Devanako Pumyato Chang Pavutra Thaunana Nagasaya Lirika Nibira Sakasa Yupo Mahapitaka Thambadani Nadi Adi Tu Huta Thaunana Bhathyem Pitaka Tharai Pariyati Nako Hai Huti Anadaisai, Pariyati go Pitaka huye Soai hudi Mahapitaka Thambadani Na Asa Shita Ponsandu Nai Sojin Bindi Huta Deveko Thakrasya Ati Sevati Yamala Polai Mahapitaka Thambadani Nadi Adi Tu Huta Thaunana Bapshin Mahapitaka Thambadani Nadi Adi Tu Huta Thaunana Bapshin Pitaka Gwarai Pariyati anako pitaka usvai uti Mahapitaka thambarani na asasita Ponsandu na sojin bindi uta Daipako thakrasya ati sevati Daipanako pumyato chong bhavata dhaunana Bhavata dhaunana Vajandiram khakwe vajadva He He Heya vajasara kasara dhudhata Nibhapo yi vaitara nako thambhya da. Nibhapo miya yi apheko thakrasya di seva di bara thongza. Poyo thongza mshivu. Dhatha.
ဟဲ့နာယမဆရာဗုဒ္ဓသာသနာစေရန်တထတုဗုဒ္ဓသာသနာစေရန်တထတုဗုဒ္ဓသာသနာစေရန်တထတုနာတုနာတုနာတုနေရာခဝေဝကြအဘောတောင်းနာကာရဘုဗ္ဗဒနဲ့တိတ်မကွာပါဘူးကာရဘုဗ္ဗဒဖော်ခဲ့တဲ့အဘောတောင်းနာလေးကိုအာယုံပြုထားထူကြတာလေးလောက်တောင်မှအရဆိုရင်လွယ်တကူအလွတ်ရသွားပရိယတိပိဟိပိတကံဒီဩစတိပရိယတိပိပရိယတိကိုလေးဘဂဝတာမြတ်စွာဘုရားအတိပိတကံဒီပိတကဟူရဲ့ဩစတိဆိုအပ်၏ဘေပုံစံဘေပါဠိတွေမှာပရိယတ်ကိုပိတကလို့ဆိုတာတော့မေစရာရှိလို့မာပိတကတံပါဒနေနာဒီအာရီသူဆိုတဲ့အာဒါရပုဂ္ဂို
ဟောရမှာပဲဖောကြီးဗောမနိယအဝတ္တနာလေးကိုပြန်နှလုံးသွင်းထားကာဝေဝကြသာဝနနာပပ္ပံပိရကဒရာဘာဟောပရိယတိပရိယတိဟောပရိယတိကိုဟောတဲ့အခါပိရကပုဂ္ဂိုလ်တပ္ပစီခွဲဘာဝိဇုကမ္မဒါရဏကေဝိဇုဒါလေးမှတ်ထား ပရိယတိပဲဟောဟောဘာဇနာပဲဟောဟောပိဋကတရာကတပ္ပစီခွဲလို့မရဘူးအနိဗ္ဗာန်ပါရိပရိကပုတ်ခဝေဝညသံဝန္နနာပပ္ပံပိဋကတရာဤပရိယတိအနက်ကိုဟောသောအနိဗ္ဗာန်ပါရိပရိကပုတ်ဤအဖြစ်ကို၎င်း နံပေါ်ရဲ့အနက်ကိုဖွင့်ပြသောကြောင့်နာမလင်္ကထသံဝန္နနာပရိယတိပိပိတကံတိဩစတိနောက်အပိတရာလေးကြည့်ပရိယတိကိုသာပိဋကဟုရွေးဆိုအပ်သည်မဟုတ်ပါဇနာကိုလီပိဋကဟုဆိုအပ်သည်ဤအဖြစ်ကို၎င်း ဒေဝနကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသံဝန္နနာနာအာဒရာဘုတ်ကြီးပရိယတိကိုပိဋကဟူ၍ဆိုအပ်၏ဟူသည်မာပိဋကသံဘာတနေနအစရှိသောပုံစံတို့၌
ပရိယတိကိုပိတကဟူ၍ဆိုအပ်သည်ဤအဖြစ်ကိုလကောင်း ဒေဝနကိုဖွံ့ဖြိုးတော်ကြောင့်ဘာဝဋ္ဌသံဝန္နနာ၃ချက်ထာဂရဆရာသိစေပါသည်ခဝေဝကြသံဝန္နနာပဖြင့်ပိတကသရာဤပရိယတိအနက်ကိုဟောတော်အနိဖဏပါတိပရိကပေါ်ဤအဖြစ်ကိုလကောင်းနာမလင်ကထအပိကြည့်ပိတကသရာသည်ပရိယတိအနက်ကိုသာဟောသည်မဟုတ်ဘာဇနာနက်ကိုလိဟောသည်သည်ဤအဖြစ်ကိုလကောင်းပိတရာရဲ့ဆွဲရအတိပဲပြ ပါဝဋ္ဌပရိယတိကိုပိတကဟူ၍ဆိုအားဤဟူသည်မာပိတကသံဝရဏေနအစရှိသောပုံစံများ၌ဆိုအပ်သည်ဤအဖြစ်ကိုလကောင်းအတိပဲပဲသံဃရာဆရာသိစေပါသည်ရမလားမှန်ပါဗျာကာဝေဝကြသံဝရဏပန်းဖြင့် ပိဒကသရာဤပရိယတိအနက်ကိုဟောသောအနိဗ္ဗာနပါတိပတိကပောဤအဖြစ်ကိုလကောင်းနံပောယနကိုပမြသောကြောင့်နာမလင်္ကတသောနနာပိဒကသရာတိပရိယတိအနက်ကိုသာဟောသည်မို ဘာဇနာနကိုလီဩတိပိကောလကောင်ဒိဗ္ဗနကိုပမြသောကြောင့်ဘာဝတသံနနာပရိယတိကိုပိတကဟုဆိုအယူသည်မာပိတကသံဝရဏေနာဤသောအစရှိသောပုံစံများ၌ပိတကဟုဆိုအပ်သည်အပြစ်ကောလကောင် ဒေဝနာကိုပမြသောကြောင့်ဘာဝတသောနနာသဂရာဇာတိစေပါတိသဂရာဆရာတိစေပါတိနောတတဝိတုတို့အလိုကြတပ္ပစီခွဲလာပိတာဒနဝုပ္ပစီတနေ့ခဝေဝကြသောနနာပဖြင့်ပိတကံကပိတာဒနဝုပ္ပစီ ရဲ့နဝုပ္ပစီကာမတရဏနနသတ္တိအဖြစ်ကိုလကောင်းကာမတရဏနမှာတကြဝိချုပ်ပြတလုံးမှာမပါဘူးခါဝေးဝကြတယ်ဟောဒီကဘွန့်ထားတဲ့တရဝိတို့အလိုကိုကြည့်ပြီးတော့နေရထအနေနဲ့ဆွဲဖော်တာတည့်ရပြတဲ့အဓိပ္ပာယ်တော့ခုနကအာဝတ်၃ချက်ပဲ တနေ့ခါခွဲဝကြသောနနာဘဖြင့်ပိတကံကပိတာဒနဝုပ္ပစီယေနဝုပ္ပစီကာမတရဏနနသတ္တိအဖြစ်ကိုလကောင်းသူပိစီယထယေနဝုပ္ပစီကာမတရဏနနသတ္တိအားလျောစွာပိတကပုဂ္ဂိုလ်ဝိဇ္ဇုကိုလိုချက်ထားတော့ပိတိယတိတတ္တိယတိပရိယာပုနေယတိတိပိတကံဟုကာမတရဏဝဆနတပြောသည်အဖြစ်ကိုလကောင်း ဝိဇ္ဇာနကိုဖွံ့ဖြိုးသောကြောင့်အဘိဓါနထသံဝနနာနာအဘိကြည့်ပိရကသရာတိပရိယတိအနက်ကိုသာဟောနိုင်သည်မဟုတ်ဘာဇနာနကိုလိဟောနိုင်သည်သည်ဤအဖြစ်ကိုလကောင်းဒေဝနကိုဖွံ့ဖြိုးသောကြောင့်ဘာဝဋ္ဌသံဝနနာပြီ ပရိယတိအနက်ကိုပိတကဟူ၍ဆိုအပ်၏ဟူသည်မာပိတကသံဘာတဏိနအစရှိသောပုံစံတို့၌ပရိယတိကိုပိတကဟူ၍ဆိုအပ်သည်ဤအဖြစ်ကိုလကောင်းဒေဝနကိုဖွံ့ဖြိုးသောကြောင့်ဘာဝဋ္ဌသံဝနနာသာဂရဆရာသိစေပါသည်ရလားဟုတ်ပါဗျာဖြည့်ဖြည့်ဆိုလိုက် တနေ့ခါခွဲဝကြသောနနာပဖြင့်တနေ့ခါခွဲဝကြသောနနာပဖြင့်ပိတကံကပိတာဒနဝုပ္ပစီယေနဝုပ္ပစီကမ္မသရဏနနသတိအဖြစ်ကိုလကောင်းကိဗ္ဗစီအနကောပမြသောကြောင့်ဒုတိယပစ္စယတသောနနာ ယေနဝုပ္ပစီကမ္မသရဏနနသတိအလျောစွာပိတကံပုဂ္ဂိုလ်ပိတယတိတတ္တယတိပရိယာပုနေယတိတိပိတကံဟု
Kamadharana Vasanata Vyati Vyakolaka Vijyotanko Pinyatoja Piranata Dhanana Pariyati Go Pitakahu Swati Mote Vasanata Goli Pitakahu Swati Vyakolaka Devana Go Pinyatoja Bhavata Dhanana Pariyati akko pitakahu suayi uti ma pitaka tamaranena ito sashita bonsamyanai Pariyati anakko pitakahu suati apikolakang Daivanakko pimyatajang bhavadadhanana Dharasayati sevati Dharasayati sevati Naga kange wajale duruwe. Asa purita agesiya kudala bidaka adaya di aditu. Daga ma bidaka tambad nena di aditu ne duruwe. Siangresi basanam pi. Daga pariyadi pi ne duruwe. Siwa jaga lakhe maga. Pidaganti hosdi we. Kāngē vācā tāvānā bāpṣyāṁ Siyāngēnsī bāsanaṁ bī pītakāṁ bī osdī Dāgu prāna kāyitālāy Pītakā dharā ī Pāsanaṁ gu hōtta anayphāna pātībhītikā Pauī apṣya gulakāṁ Nāmbāyena gu pūmīyātācā Nāmā lēngkātā tāvānā bāsanaṁ bīmā Apītāyā yītārā Iñāmiñā tamusī pōāṁ Dachate. Pitakadradi bhajana na gudha ho naindi maho. Pariyati anna guli ho naindi di iapya gulaga. Devabhya bhavata. Bhajana anna gu pitakahu ye so a'i hudi. Atapurita agisiya kudala pitaka adaya asashita bonsanto nai. So adhi ee apya gulaka Bhavata Thakarasya adhi sevadhi Taunjyafe Yala Kange vajya daunana bhapshin Kange vajya daunana bhapshin Pitakadara ee Bhajanana gohata Anipana Bhadipadika nambo ee apya gulaka Nambayanako pimyatajang namalengkatatavnana Pitakadharati bhajananako da adhimo Pariyatianako li onaitati apikolakang Devanako pimyatajang bhavatatavnana Bhajananako pitakahu swayi uti Adha Purita Agiseya Kudala Pitaka Adaya Asashita Bonsanto Nai Swati Apikolaka Devanako Pimyatoja Bhavata Dhanana Thakarasya Adisevati Thakarasya Adisevati Nautani Pho Tani Kange Vajya Dhanana Bhavshem ไก่ดังนี้เท่าไหร่ปัจจานะกุหกไก่ปิดกังกับปิดดาเดนโอเบียสีเยนโอเบียสีอิริกรณะดารณะนันนัตติอภิเษกุลกังจุติยาเบสยาชาเยนโอเบียสีอิริกรณะดารณะนันนัตติอาลิโยสะปิดกับปกุปิดียาดิเดงกาดียาดิจันตระโทอิทาดิปิดกังหุอิริกรณะดารณะวสนาดาปิวาดีอภิเษกุลกัง Vijyonaka-phanyata-jang-bhita-na-tra-dhau-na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 
ဒီနာကိုလျှောက်နိုင်တဲ့ဒီအဖြစ်ကိုလကောင်းဘာဝထာဇန္နတချက်တူတူပဲပါဇနာနာကိုပိတကောက်ရွေးစွာဤဟူသည်အထပရိသအကိစီယကုဒါလပိတကံအာဒါယအစရှိသောပုံစံတို့၌ဆိုခြင်းပင်ဒီဟူသောတိတ်ပဲကိုလကောင်းထာဂရစရာတိစေပါတိရလား
Dani kang ewaja dauna na babsin. Dani kang ewaja dauna na babsin. Bhajana na go agai. Pida ganga, pida da, no busy. Yenavu busy. Adhikarana dharana na na da di abhyakolaga. Kai busy and a go, bumyado jong, duriya busy and a down and a. Yenavu busy. Adhikarana dharana na na da di alyoswa. Pida gamba go. Pidiyadi, dengadiyadi, tantaradho, idadi, pidagamu, adhikarana dharana, vasana dhapyuadi, abhikolagam, vijyana go, vimyato jang, vidana dhadhanana, pidagabdradi, vasana na goda, onandimo, pariyadiyana goli, onandasi, abhikolagam, Devana go, Pimyato jong, Bhavada daunana, Pazana na go, Pidaka uye, Swahi udi, Ada, Purido, Agizeya, Udala Pidaka, Adaya, Sashido, Bozamyanai, Swabli, Abhigolaga, Devana go, Pimyato jong, Bhavada daunana, Thakrasya di sevati Nagaji vaja dadama vidagam vidagata vidu Pariyade vasna tato ahu larago avaphojin Pautata mure vyo vyo po Dadama swaji dadama toja Pajanam sara vidagataraga Pariyade nane vasna nane vyogu hodo jya ပေပုံစံနေမှာတော့ဆိုတော့ပုံစံနှစ်ခုပြောလိုက်ပါအဲ့ဒီပုံစံနှစ်ခုမှာပိဋကတရားကအနန္တမျိုးကိုဟောတဲ့အတွက်ပညာရှင်များပိဋကံပိဋကတဝိတုပရိယတေဘာသနာထတော်အာဟုလို့ဆိုရခြင်းအကျိုးရှိတယ်ထားတော့သူနောက်ငါဝကြဣဒံနိဒေနသမောဒံနိတဝတယောဘိဝိနိယရယောညေယာတိ อิติยสยอถอเอวอวริฏฐะโวแท้ไปได้มั้ยล่ะครับเตนะตมะฐานิตวะตยอปิวินิยาริยะญีหาติเตนะตมะฐานิตวะตยอปิวินิยาริยะญีหาหุติกาเวลาไอ้ใดบ่ครับบ่เป็นน่ะอถอเอวอวริฏฐะโวแท้อดเนี่ยเนี่ยไปกระไดอาวะตานนะရှင်แท้บ่นเลยเนี่ยเปล่ากระได้มั้ยล่ะเตนะก็ไม่รู้ฟัง Dina evon duvidat dina pidagata da Pidagata dina daha Arago talonzi avo phoji Aswega dina pidagata dina Dina pidagata dina to pidagata da ne Tadamanampo Gata ubyanjila ဆွဲတိုက်ရိုက်ပါမပါဘူးမပါဘူးဘာကိုဆွဲရမှာတော့မေးစရာရှိလို့ပိဋကတ္တဒေနလို့ဖွင့်တယ်တဗ္ဗနံဘုရဲ့အဆွဲဟိုတနေ့ကတောင်းနာမီပြောခဲ့တော့ကတဗ္ဗနံဘုရဲ့ဘာမှမပြောဘူးနံဘုနဲ့တူတူပဲနံဘုမှာတောင်းနာမီပေးပုံက 3မျိုးနာမလင်္ကပဒနာမလင်္ကထနာမလင်္ကပဒထရှေ့ကတဗ္ဗလေးထည့်လိုက်ပါတဗ္ဗနာမလင်္ကပဒတဗ္ဗနာမလင်္ကထတဗ္ဗနာမလင်္ကပဒထတဗ္ဗနံဘုဖြစ်ကြောင်းကိုပြရင်တဗ္ဗနာမလင်္ကပဒအဲ့ဒီတဗ္ဗနံဘုရဲ့ဆွဲရာကိုပြရင်တဗ္ဗနာမလင်္ကထနှစ်မျိုးလုံးကိုပြရင် ตัปปะนามะลิงกะปะฏะฐะติมาเตนะมาบาระตัปปะนะโพหะตัปปะนะปุพพะหลุติมามะเปียวอะริตัปปะนะโพเยซ้วยหะโกปะตัปปะนามะลิงกะฐะเปตะกะตัตติณะอุตตะตานะนาปะภิญ
တေနနှိုက်တာသမဏံဘုံဖြင့်ပိဋကတရာကိုဆွဲယူအပ်သည်ဤအဖြစ်ကိုထာဂရာဆရာသိစေပါသည်တာသမဏံဘုံဤအနက်ကိုဖွင့်ပြသောကြောင့်ဆွဲဆိုတာနဲ့တာသမဏံဘုံရဲ့ဆွဲရဒီမှာတာသမဏံဘုံနဲ့ပိဋကတရာကိုဆွဲတယ်ဆွဲတဲ့အတွက်တာသမဏံဘုံဟာပိဋကတရာကိုဟောတယ်ပေါ့ ဒါဗနာဘောဤအနက်ကိုဖွင့်ပြသောကြောင့်ဒါဗနာမလင်္ကထသံဝနနာတစ္ချက်ထေပိရကသတ္တေနဥဒ္ဒတံဝနနာဘဖြင့်ဒေနနှိုက်ဒါဗနာဘောဖြင့်ပိရကတရာကိုဆွဲယူအပ်သည်အဖြစ်ကိုထာဂရာဆရာသိစေပါသည်ဒါဗနာဘောဤအနက်ကိုဖွင့်ပြသောကြောင့်ဒါဗနာမလင်္ကထသံဝနနာရလား ဟုတ်ပြန်ပေါ်လိုက်ပိရကသတ္တေနဥဒ္ဒတံနာဘဖြင့်ပိဏကသတ္တေနဥဒ္ဒတံနာဘဖြင့်ဒေနနိုင်တာသမဏံဘုံဖြင့်ပိဋကသရာကိုဇွဲယူအပ်သည်အဖြစ်ကိုလကောင်းသဗ္ဗနံဘုံယနကိုဖွင့်ပြသောကြောင့်သဗ္ဗနာမလင်္ကထသောနနာ ပိရကသတ္တေနပိရကသရာအဲ့ဒီပိရကသရာမှာအနက်ဘယ်နှမျိုးရှိတော့မေးစရာရှိလို့ဝိသေသနာထည့်တယ်ဒွိဋ္ဌေနအနက်နှမျိုးရှိတယ်အဲ့ဒီအနက်နှမျိုးကဘာတွေတော့မေးစရာရှိလို့ဧဝံလို့ညွှန်ပြတယ်ပရိယတိအနက်နဲ့ဘာဇနာအနက်ပဲဧဝံဒွိဋ္ဌေနဥဒ္ဒတံဝန္နနာဘဖြင့်ပိရကသရာသည်ဆွာဆွာခဲ့ပြီးသောဤအတိုင်း ပရိယတိအနန္နေဘာဇနာအနက်နှမျိုးကိုဟောနိုင်သည်အဖြစ်ကိုထာဂရာဆရာသိစေပါသည်ဒေဝနတ်ကိုဖွင့်ပြသောကြောင့်ဘာဝဋ္ဌသံဝန္နနာရလားမှန်ပါဗျာဧဝံဒွိဋ္ဌေနဥဒ္ဒတံဝန္နနာဘဖြင့်ဧဝံဒွိဋ္ဌေနဥဒ္ဒတံဝန္နနာဘဖြင့်ပိဋကသရာသည်ဆွာခဲ့ပြီးသောအပြားဖြင့် ပရိယတိအနံဘာဇနာနကောအောသိအဖြစ်ကိုဒါဂရာဆရာသိစေပါသည်ဒေဝနကောဖွင့်ပြသောကြောင့်ဘာဝဋ္ဌသံဝနနာဒေဝနကောဖွင့်ပြသောကြောင့်ဘာဝဋ္ဌသံဝနနာနောက်ကျန်တာကသဟသဟကဒေနမှာပါတဲ့နာဝိဘယအနက်ကိုပြတာသဟဥဒ္ဒသံဝနနာဘဖြင့်ဒေနနိုင်နာဝိဘဤ သဟယောဂအနက်၌သတ္တိဤအဖြစ်ကိုထာဂရာဆရာသိစေပါသည်။နံဝိဘတ်ကိုပြောတာလား။ဝိဘယ်ရဲ့အနက်ကိုပြောတာလား။ဝိဘယ်အနက်။ဝိဘယ်ဤအနက်ဆိုတော့ဝိဘတရားထပါ။နံဝိဘယ်ဤအနက်ကိုဖွင့်ပြသောကြောင့်ဝိဘတရားထသံဝနနာ။ဟုတ်လား။ဟုတ်ပါဗျာ။သဟဥဒ္ဒသံဝနနာဘဖြင့်သာဟုသောသံဝနနာဘဖြင့် ဒေနနိုင်နာဝိပန္တိသာယောဂနနိုင်တသိအဖြစ်ကိုလကောင်းတစ္ဆေနံဝိပယိအနက်ကိုဖွင့်ပြသောကြောင့်ဝိပတ္တယထသံဝနနာဝိပတ္တယထသံဝနနာပိရကသတ္တေနဖြင့်သဗ္ဗနာမလင်္ကထဧဝံဒွိဋ္ဌေနဖြင့်ဘာဝဋ္ဌသဟဖြင့်ဝိပတ္တယထနောက်သမောဒာနိတဝါကိုအကျဉ် ဘယ်လိုဖွင့်လဲသမာတံကတ္တဝါသမာတံကတ္တဝါဥဒ္ဒတံနာပဖြင့်သမောဒာနိတဝါ၌ပေါင်းဤဟုသည်သမတ္တဝဆက်ချင်းပင်ဒီဟုသောအဓိပ္ပာယ်ကိုထာဂရာဆရာသိစေပါသည်ဘာဝဋ္ဌပဲဟောလိုက်သမာတံကတ္တဝါဥဒ္ဒတံနာပဖြင့်သမာတံကတ္တဝါဥဒ္ဒတံနာပဖြင့် သမောဒာနိတဝါ၌ပေါင်းဤဟုသည်သမသာခြင်းပင်တိဟုသောဒိဗ္ဗံကိုဒါဂရာဆရာသိစေပါသည်ဒိဗ္ဗံနကောပြမြသောကြောင့်ဘာဝဒသောနနာဘာဝဋ္ဌသောနနာနာဂဝိနယောဇသောပိတကေသဘိုင်းခွဲပရိယတိဘာဝတောဘိုင်းခွဲ တတတတအထတဗာစနာတောစတပိုင်းခွဲနောက်ကကြံနေတဲ့ဣတိဝိနယပိတကံကပိတကံစနောင်ပို့လိုက်ဝိနယောဇသောပိတကံစာတိဝိနယပိတကံ
วินยาสัตตปิฏกังสาติวินยาปิฏกังอันตตวนนาปัพพิญပြောကြတာမလို့ပါဘူးวินยาပုံနဲ့ပိฏကဘုဒ္ဓကိုတမတ်ွတ်စပုံတရားပြောထားတော့ဆုံးနေတယ်ကမန္တရေတမတ်ဝဆနာထပြဝတိအဖြစ်ကိုလကောင်းအမိလောက်ပေးလိုက် ကမန္တရေသမဝဆနာထပြဝတိအဖြစ်ကိုလကောင်းသမပုဂ္ဂိုလ်ဖွင့်ပြသောကြောင့်သမတလိင်္ဂပဋ္ဌသံဝန္နနာဝိဇ္ဇောဆိုပုံပြတဲ့အတွက်အဘိဓါနထလည်းရတယ်တောင်းနာမိပေးပုံနှစ်မျိုးပေါ့ကမန္တရေသမဆိုရင်သူ့ရဲ့ဝေဆထကအရတူတဲ့သဘောပဲတုံလျာထဘောကို တွေ့ပြီတုံလျာတိကရဏေကာမဒါရယောမှာတုံလျာတိကရဏေကိုဆွဲမြောက်ကင်ထားကမန္တရေသမတ်ကိုမျိုးရှိတယ်အဲ့ဒီကိုမျိုးရှိတဲ့အနက်ကဟိုအရေအတွက်နေနဲ့သမတ်နာမီကိုမျိုးကွဲပြားတော်လည်းပဲဝိသထသမတ်ဘောရဲ့ဟောရအနေထုတ်တဲ့အခါမှာတုံလျာထဘောကိုတခုတည်းအရှားသာတပရိသမတ်တွေကြတော့ ဝေဇရာထုတ်တဲ့နေရာမှာဝိဗတ္တရထကိုကြည့်ပြီးအများကြီးကွဲတယ်မကွဲတာကကမန္တရေသမတ်ရဲ့ဒွန်သမတ်ရဲ့ကမန္တရေသမတ်ဆိုရင်တုံလျထဘောဂုံလို့မျက်စိမိတ်ပြီးပြောဒွန်သမတ်ဆိုရင်သမောစရထဘောဂုံလို့မျက်စိမိတ်ပြောဘယ်တော့မှမလွဲဘူးယင်သမတ်ဤတုံလျထဘောဂုံကိုဟောသည်အဖြစ်ကိုလကောင်းအဲ့ဒါကသဗ္ဗနံပုံရဲ့ဟောရအနက်ကိုပြတယ် တရားပြသလားတရားမပြောဘူးကမန္တရေသမတ်ရဲ့လက္ခဏာနဲ့ညှိကြည့်လိုက်တော့တုံလျထဘောဂုံဟောကြောင်းထင်ရှားတယ်အဲ့ဒါကိုယူပြီးတော့သဗ္ဗနာမလင်္ကထသံဝန္နနာမိပေးယင်သမတ်ဤတုံလျထဘောဂုံကိုဟောသည်အဖြစ်ကိုလကောင်းသမတ်ပေါ်၏အနက်ကိုဖွင့်ပြသောကြောင့်သမာတလင်္ကထသံဝန္နနာသမတ်ွတ်သံဝန္နနာမိပေးပုံမှာနှမျိုးရှိ သုံးမျိုးမို့လားသမာသလင်္ကပဒသမာသလင်္ကထသမာသလင်္ကပဒထခုယူလိုက်တာဘယ်နှမျိုးတော့နှမျိုးနှမျိုးယူလိုက်တော့နောက်ကကျန်တာအလိုလိုပါသွားပြီသူပြောစရာမလိုတော့ထာဂရာဆရာသိစေပါသည်ဝိနည်းယောသောပိဋကံစာတိဝိနည်းယပိဋကံသောတောင်းနာဘဖြင့် ဝိနည်းယပုံနဲ့ပိဋကဘုဒ္ဓကိုကမန္တရေသမဝဆနာထပြုသည်အဖြစ်ကိုလကောင်းသမာသလင်္ကပဒယင်သမဤတုံလျထဘောကိုဟောသည်အဖြစ်ကိုလကောင်းသမာသလင်္ကထအဲ့ဒီမှာအများစုခေါ်ကြတာကသမဘုဒ္ဓရဲ့ဝိသထကိုမပြောဘဲနဲ့သမာသလင်္ကပဒထဆိုရင်နောက်ဆုံးကသောဏနာအမိတံပေတာ ကိုယ်အစိုးရပြင်မှာနေပါလေအဲ့ဒီတိုင်းသတိတဘာဝမကြဘူးမသိတော့ဘူးအဲ့ဒီတိုင်းနေအပြောများလာတော့သမဘုဒ္ဓရဲ့ဝိဇ္ဇထမသိတော့ဝိဇ္ဇဝါစကလည်းမကွဲတော့ဝါစကဘယ်နှမျိုးရှိလဲ၁၀မျိုးပထမချင်းဖဲ ၆တွယ်ဝိပ္ပံသမတတိအကျွမ်းကိစေဝါစကအဲ့ဒီ၁၀မျိုးကိုမှဝါစကကြီးဝါစကငယ်ခွဲနံဝိပ္ပတ္တိယဝါစကငယ်သမတတတိအချကိလေးမျိုးကဝါစကကြီးဝါစကဆိုတာဟောတတ်တဲ့ပုတ်ဟောတတ်တဲ့ပုတ်ဆိုမှာတော့သူတို့ရဲ့ဟောကဟောရအနေဝိစကရှေ့ရမှာမဟုတ်လား အဲ့ဒီဟောရအနေဝိစကိုကြည့်ပြီးတော့မှသမာသလင်္ကထဆိုတဲ့သံဝန္နနာအမိရရတာဝိစနဲ့မတည်ဘဲနဲ့သမာသလင်္ကပဒဋ္ဌဆိုတန်းချလိုက်တော့ဟိုရမ်းတယ်လို့ဖြစ်နေတာစနစ်သိမ့်မှာပါအဲ့ဒါသိချာမှယင်သမအေတုံလျထဘောဂုံကိုဟောသည်အဖြစ်ကိုလကောင်းသမဘောဤအနက်ကိုဖွင့်ပြသောကြောင့်သမာသလင်္ကထသံဝန္နနာဟိုလင်္ကပဒဋ္ဌ အမိထဲကျင်သမဘုဂ္ဂိုလ်၎င်းသမဘုံဤအနက်ကို၎င်းဖွင့်ပြသောကြောင့်သမာသလင်္ကပဒဋ္ဌသံဝန္နနာထာဂရာဆရာသိစေပါသည်ပြေဆုံးသွားတာပေါ့ဟ
โอ้ชินะမျိုးပါမာတော့နောက်ကဗရဒအလိုလိုပါပြီးသားအဲ့ဒါဆိုရင်စကားကျင့်သွားတာပေါ့ကျင့်ကျင့်လေးနဲ့တရားမှအရာအခြားခြားသောတတိယဝိဇ္ဇူတွေလည်းအတူတူပဲဝိဇ္ဇူလောက်ခေါ်ပြီးတော့တောင်းနာမိပေးတဲ့အခါဟိုအဆုံးတိုင်ဝိဇ္ဇထဘာရရတဲ့အနေနဲ့ယူပြီးဖို့ တကယ်ဝိဇ္ဇထကိုပြောပြီးမှဝိဇ္ဇထနဲ့ပတ်သက်တဲ့တောင်းနာမိပေးဖို့မျောရမလားကျောင်းပါဗျာဟုတ်လိုက်ဝိနယောဇသောပိတကံဇာတိဝိနယောပိတကံသောတောင်းနာပတ်ဖြင့်ဝိနယောဇသောပိတကံဇာတိဝိနယောပိတကံသောတောင်းနာပတ်ဖြင့်ဝိနယောပေါင်းနှင့်ပိတကပေါတော့ကို ကမ္မန္တရသမဝဇ္ဇနာတာပြုအပ်သည်အပြုတ်ကိုယ်၎င်းဓမ္မပုဂ္ဂိုလ်ပွင့်မြသောကြောင့်ဓမ္မသာလင်္ကာပရဒေါနနာယင်သမဤတောင်းရတာဘောဂုံကိုဟောသည်အပြုတ်ကိုယ်၎င်းဓမ္မပုယန္နာကိုပွင့်မြသောကြောင့်ဓမ္မသာလင်္ကာတာဒေါနနာ ရာဇာတိစေဝတိသဂရစရာတိစေဝတိနောက်ကြနာကပရိယတိဘာဝတော်ပရိယတိဘာဝတော်ကာထာမှာပရိယတိအဋ္ဌတော်နဲ့တူတူဖော်ရမှာပရမဏိလိုပိရကသရာပရိယတိအနဟောအနိဗ္ဗာနပါတိပတိကပုတ်ဒုတိယနေ့အလိုပိဒါဒအနုပစ္စည်းခွဲကမ္မတရဏဝိဇ္ဇုဆိုပြီးဖော် နာတတတတအထတဗာဇနာဒောစတတတတအထတဟောကနကတိကပြောထားတဲ့ဝိဇ္ဇမှာတန်တရထောဆိုတဲ့ကံပုတ်ပါဘူးလားပါပါဗျာအေးတန်တရထောဘုရားပြောင်းလားတတတတအထတထာကရစကားကပြောင်းလာတာအဲ့ဒီတတတတအထတဗာဇနာဒောစအတွက် ဘာဇနထတော်မှာပြောတဲ့အတိုင်းဘာဇနထဝါစီရုံလီအနိဗ္ဗာန်ပါရိပတိကပုတ်တမျိုးပိရဒံနှုတ်ပစ္စည်းခွဲနှုတ်ပစ္စည်းအတွက်အဓိကရဏသာရဏထတမျိုးနှစ်မျိုးဖော်ပြီးတဲ့အခါကျမှနောက်ဆုံးကပရိယတိဘာဝတော်မှာတော်ပစ္စည်းဘာဇနထတော်မှာလည်းတော်ပစ္စည်းနဲ့ပြောထားတော့အကြောင်းပြစကားရ သင်္ယောသောပါဠိဟူသောအနှစ်ကြောင့်၎င်းစထိုတို့အနှစ်ဤတရားဖြစ်သောကြောင့်၎င်းပိဋကမိဤဟုပိဋကမိခြင်းဤအကြောင်းတကားကို၎င်းအကြောင်းနှမျိုးကိုစရလေးနဲ့ဆီးပြီးတော့တပြိုင်တည်းဖော်လိုက်ထာဂရဆရာသိစေပါသည် ပရိယတိဘာဝတောဟုသောတောင်းနနာပတ်ဖြင့်ပိဋကသရာဤပရိယတိနတ်ကိုဟောသောအနိဗ္ဗာန်ပါရိပတိကပောဤအဖြစ်ကို၎င်းတနည်းပိဋကကပိဋာဒနုပစ္စည်းယင်းနုပစ္စည်းကာမတရဏနနသတ္တိအဖြစ်ကို၎င်းယံလျောစွာပိဋကပုဂ္ဂိုလ်ပိဋိယတိတတ္တိယတိပရိယပုဏ္ဏယတိတိပိဋကံဟုကာမတရဏဝဆနတာပြောသည်အဖြစ်ကို၎င်းထာဂရဆရာသိစေပါသည် နောတန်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 အထသဗာဇနာတောဟုသောတောင်းနနာပတ်ဖြင့်ပိတကသရာဤဗာဇနာနတ်ကိုဟောသောအနိဗ္ဗာန်ပါရိပတိကပုဟိအဖြစ်ကို၎င်းတဏိပိတကကပိတာဒနုပစ္စည်းယင်းနုပစ္စည်းကမ္မတရဏနနိုင်တယံအံအဓိကရဏတရဏနနိုင်တယံယံလျောစွာပိတကပုဂ္ဂိုလ်ပိတိယတိသင်္ကာတိယတိတံတရထောဣထာတိပိတကဟုအဓိကရဏတရဏဝဆနထပြု နောက်စသရနဲ့သမုတ်စည်းပြောသင်္ယောသောပါဠိဟူသောအနှစ်ကြောင်း၎င်းထိုတို့အနှစ်ဤတရားဟူသောအနှစ်ကြောင်း၎င်းပိဋကမိဤဟုပိဋကမိချင်းအကြောင်းတကားကို၎င်းထာဂရဆရာသိစေပါသည်တေချာမှခတ်တော်ပါဘူးရှေ့ရလဲနခါစီနခါစီဖော်ခဲ့တာနောက်စာလုံးဝကြယထာဥတ္တေနေဝနေနယထာဥတ္တေနေဝယ ယထာဥတ္တေနေဝနေနရဲ့အကျယ်ကိုမနေ့ကပြောခဲ့တယ်မဟုတ်လားဟုတ်ပါဗျာဒီကလိုတစ်မျိုးမုန်နေပြလိုတစ်မျိုးမုန်နေပြလိုဆိုရင်သုတ္တန္တစ္စတံပိတကင်္စ
Pariyati bhava do tata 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 bhasana do sati Tau danda bhiraka nilu mula Nilakan dika telo soya Dina eon dvita dina bhiraka tadina Taha tamadang kadawa tau danda satyam Bhiraka sa Pariyati bhava do tata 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 bhasana do sati Tau danda bhiraka Avo lue bhavi Yara mula Awa, desluyen lisa fola. Tau danda sa dambi degen sa di. Tau danda bidega unda dauna na babsen. Tau danda sa dambi degen sa di. Tau danda bidega unda dauna na babsen. Tau danda bodhi bidega bodogo kamandare dhamma vasana dambi adi abhigolagam. Dhamma bhoga vimyanto jam dhamma da linga pradam dana Yindhamma yi domnyata bhoga ngu adhi yabhikulakam Dhamma bhoya nako vimyanto jam dhamma da linga pradam dana Thakrasyadisevanti Yadavde nevaniyena utta taunana papshya Sokhay bhita achaunam yujaam pitakam yidhi yapshyako Thakrasyadisevanti Devanako pumyato jaam Pavata taunana Jaam nam yudhijen shivaja bhyanji Nao salim vajja Luevavi dhule Shivaili phalai bho virama sattva virgen sati virama virga unta daunana bhapshen Phalai Abhidama sattva virgen sati Abhidama virga unta daunana bhapshen Abhidama bhane virga bhadaka Kamandare dhamma dvasati abhigolakam Dhamma bhoga vimyato jam dhamma da linga pradam dana Yindhamma yi domnyata bhoga ngu adhi yabhikulakam Dhamma bhoya nako vimyato jam dhamma da linga pradam dana Thakrasyadi sevanti Thakrasyadi sevanti Now iti eon iti diyopi vinyariyo nyiya vatu Bhāmāṁ thūrāo, tiyābhīgu, tiyābhī, viniyādiyāgu, viniyādiyā, nyīyāgu, nyīyā.